အားလုံးပဲမင်္ဂလာပါကျွန်တော်စကေ့အပ်ဆော့ဝဲ2019မှာရီတင်ဂူလာဒူဝါလီဆွဲပြမှာဖြစ်ပါတယ်ရီတင်ဂူလာဒူဝါလီကိုဆွဲရတဲ့အကြောင်းအရတော့သူ့ရဲ့ရှော့ကက်ကအားဖြစ်ပါတယ်ဒီမှာလာ2023ဆိုပြီးတော့ဒီမှာရီတင်ဂူလာပုံစံလေးနဲ့သွားထောက်မယ်ဆိုတဲ့ရပါတယ်ရှော့ကက်ကလေးနဲ့ဆွဲမယ်ဆိုရင်အားရှော့ကက်အားရှော့ကက်နဲ့စမှတ်ကလေးပြီးပြီးတော့လူကျင်တဲ့အတိုင်းဒါနှစ်ပြီးကိ
ကိုဖရီးနဲ့ဆွဲလို့ရပါတယ်အတိအကျလည်းဆွဲလို့ရပါတယ်အဲ့ဒါမှာကျွန်တော်တို့ scale software ဒီ 3D software ဖြစ်တဲ့အတွက်ကြောင့် x ဝင်ရော y ဝင်ရော z ဝင်ရောဆိုတော့သိရပါမယ်အဲ့ဒီမှာ x ဝင်ရောနဲ့ y ဝင်ရောကြမှာဆွဲမယ်ဆိုရင် triangular တစ်ခုကိုဆွဲမယ်ဆိုရင်စမှတ်ဆွဲပြရပြိုင်နဲ့နောက်က triangular ရဲ့ color ဟာအပြာရောင်းလေးဖြစ်နေမှာဖြစ်ပါတယ်ဟုတ်ပါပြီအဲ့ဒီအပြင်ကျွန်တော်ဒီမှာy ဝင်ရိုးနဲ့ z ဝင်ရိုးကြားမှာဆွဲမယ်ဆိုရင် rectangle လေးကအရင်ရောင်းလေးပေါ်လာမှာဖြစ်ပါတယ်ပြီးတော့ねဒီမှာねဒီမှာကျွန်တော်တို့ x ဝင်ရိုးနဲ့ z ဝင်ရိုးကြားမှာဆွဲရင် rectangle အစိမ်းရောင်းလေးပေါ်လာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ rectangle ဆိုက်ရာမှန်ကိုကျွန်တော်တို့ပြောတာဖြစ်ပါတယ်တခါလေမှကျွန်တော်တို့ကဒီမှာဟို rectangle ရဲ့ size ဟို surface မှန်ဆိုရင် rectangle လဲနေရာတို့ဘာလို့ဖြစ်သွားတတ်ပါတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ဒါလေးကိုသိချင်ပြရင်ဖြစ်ပါတယ်အဲ့ဒါမှာကျွန်တော်တို့ပြီး60 30စသဖြင့်စာသိမ်းကြောင်းဆွဲမယ်ဆိုရင်စမှတ်က 30p,60p ဆွဲထားနေမယ်နဲ့ကျွန်တော်ဒါ rectangle p 60 30ဆိုတဲ့အတိုင်းဒါလေးရမှာဖြစ်ပါတယ်။အဲ့ဒါလေးကိုဘယ်လိုသိမလဲဆိုတော့ division tool နဲ့တွားပြီးတော့ကျွန်တော်ဒီမှာအမှတ် 30p ဒါ 60p ဖြစ်ပါတယ်။ဒါ 30 60 rectangle တစ်ခုဖြစ်ပါတယ်။ဒါလေးကို rectangle r နဲ့ဆွဲခြင်းဖြစ်ပါတယ်။ဟုတ်ကဲ့။လက်မှတ်လိုဘောင်းကြတော့ကျွန်တော် r 9.9 လို့ဆွဲထားနေမယ်နဲ့လက်မှတ်ထည့်ရမလို့ပါဘူးအောက်က dimension 2ပါးလေးမှာကျွန်တော်ကိုယ်ကမကိုယ်ရိုက်ပြီးတော့ under လေးခေါက်လိုက်မှာဖြစ်ပါတယ်ဒါဆိုရင် rectangle 6လို့မှာကိုယ်မှာ6လို့မှာဖြစ်ပါတယ်ဒါကိုယ်မှာကိုယ်မှာ6လို့မှာဖြစ်ပါတယ် rectangle 30ပုံ30ဒီကတော့လွယ်ကူရိုးရှင်းလာပါတယ်အားကြောင့်မို့လို့ကိုယ်လိုကြီးရှုထားပြရတဲ့အတွက်ပြုစုတင်ပါတယ်